Latest Collaboration 이게 우리가 One Brand Cosmetic 피트 이 포컬러 코스메틱 플레이의 비주얼이 그 블로그인로 차이버노 블로그인로 차이 테마 그 제이송 넘버틱까지 디테센사 팔라베지와의 디테센사 팔라 테마 솔루션이 분함이오시에 디하리오 동표비로 아쉬로 헬라리 쇠다이버노 다리오 비디오 테마 렌타의 스텝 바이 스텝 리뷰 레시바레 이제 특허와 언박싱 아장레이 오브요타레 보노 코와 자로 비디오 리드컬로 비면서 비디오 비디오 리드컬로 피도아레 디 비디오 리마 자로 디 도로 스폰서 비타레 디 코스메틱 트레이에 더 웨네 알라딘지에 와 메이크업 룩지에 보노 메이크업 룩 특허레 피엔지에 서로 디 메이크업 룩 비테마 도로의 진용 리뷰요 비로신 도로의 디 코스메틱 리뷰에 ကောင်းလားမကောင်းလားဘောနော်ဒီချူလားဒီချီလားဒီဟိုဘောနော်အရင်ကြီးတယ်မပါဘူးအရင်ဒီချူရတယ်မှာလည်းမပါဘူးဒါသူတို့ပြည့်စည်တဲ့တကယ်လည်းကောင်းတယ်တကယ်ကောင်းတဲ့အတွက်ကွာတော့ဒီဟာလေးတွေကိုပလိုပြောမလဲဒီမိတ်ကပ်ဝါနာပါတယ်သူရဲ့အကုန်လုံးဒီ cosmetic ตัวอัพเพจเนี่ยဆိုလို့ရှိရင် beauty and beyond page ကနေဝယ်လို့ရတယ်ပြီးတော့ code number 5080 နဲ့ 10% discount ကိုလည်းရယူလိုက်ပါလို့ပြောချင်ပါတယ်။ကဲဒါဆိုလို့ရှိရင်ဒီ cosmetics လေးတွေကို makeup video လုပ်ထားတဲ့အတွက် makeup video လေးကိုအစာနေဆုံးထိတတ်ကြည့်ရအောင်နော်ကြည့်ခွင့်ရှင်ပါတယ် let's go ကဲပထမဆုံးအနေနဲ့ဟို primer လေးသွားပါမယ် focular တဲ့က primer ဒီ matte primer လေးပါဒါလေးသုံးပေးနာမလိမ့်ပါမယ် ကိုကအစီပြန်သမားဆိုတော့ primer ဖြစ်ဖြစ် foundation တွေပါမယ်ဖြစ်ဖြစ် the matte type ပဲရွေးချယ်တဲ့အတွက် matte ပဲသုံးပါတယ် primer ကိုလည်း matte ပေါ့နော်ဒါ focular ရဲ့ matte primer ဖြစ်ပါတယ်ဒုတိယအနေနဲ့ foundation သွားပါမယ် focular ရ skin evolution fluid foundation number 4 naturally အဲ့လိုလင်းပါမယ် foundation ကို tube link နဲ့ nana ပေါ်မှာ တင်ပါမယ် foundation ကိုလင်းတဲ့အခါမှာ ตัวว่าปะเนาะที่ step by step เล็งไปอ่ะก็โปก้าวเลยโหลทีเนี่ยนะตะเพชั้นเล็งไปอ่ะเนี่ยโหที่ที่เบ็ดตะชั้นไปอ่ะเนี่ยนะโปไปเลยရှင်ที่ปาปะเนาะที่โหลซิสเซ็ตตัวอ่ะก็โปไปแล้ว system จ้ะเลยบะพี่ว่าโหที่เบ็ดตัวไปแล้วฟาวเดชั่นที่มาเล็งไล่ไปเลยရှင်โหที่เบ็ดตัวไล่ปะเนาะไอ้โหล skip หลุดอ่ะก็ก้าวปะเนาะ pore เนี่ยเล็งได้ส่วนเลย pore โหที่ชั้นเล็งผิดท้ายไปแล้วโห ติ๊กๆช้าๆเลยปุ๊บไปป่ะเปียเนี่ยแพ้ฟาวเดชั่นเลยอ่ะเล้งหน้าเนี่ยตัวหน้าหน้าบนมาไอ้โหว่าไลท์เวทผิดแต่บ่เนาะไลท์เวทตลอดเลยผิดแต่ด้วยตัว ตัวเปตายออกมาซุเปหัวสกินไทป์มาซุเล็งดาซิมเปิเมโลเทนเนตัวก็ဒီ foundation ဒီ foundation shades တွေလည်းများတယ်ဗောနော်အဲ့မှာ focular မှာဆိုလို့ရှိရင် တန်းဟိုပါဘောနော်ဒီဖိုးဟိုပါလဲလူးစ်ပန်နာကိုတန်းသွားပါမယ်လူးစ်ပန်နာကိုဒီမိတ်ကပ်သားဘောနော်ဒီမိတ်ကပ်ဒီလိမ့်ထားတဲ့ဖောင်ဒေးရှင်းကိုငဲအောင်ဘယ်လိုပါမျက်နှာပေါ်မှာအမြဲတမ်းဘယ်လိုပါဟိုကွက်မသွားအောင်ရေဒီမျက်နှာပေါ်မှာအမြဲတမ်းထင်ကျန်အောင်လူးစ်ပန်နာကိုဖောင်ဒေးရှင်းလိမ့်ပြရနေလူးစ်ပန်နာကိုလိမ့်ပါမယ်
blush powder လေးလိမ့်တဲ့အခါမှာမှုံမှုံလေးတွေဆိုတော့ဟိုအရင် soft ဖြစ်တဲ့အတွက်သူ့ကိုဟိုကဖြည့်မထားလဲရတယ်เก็บไปตัวไปสรอกคู่ก็ญณาจีคอนทัวร์เนี่ยไฮไลท์เก็บป้านี่เลยบามั้ยนัมเบอร์ก็รอ3คอนทัวร์สติ๊ก3นัมเบอร์3คอฟฟี่เลยဖြစ်ပါတယ်คอฟฟี่ยามเลยဖြစ်ပါတယ်ဒါလေးလိမ့်ပေးရနဲ့ဆွမ်းနာတုံးတဲ့ကိုရဲ့ဒီဟာ sponge ရဲ့ဒီ basin ပေါ့နော်ဒီ base တိုက်လိမ့်နဲ့သူ့ကို blending လုပ်ပါမယ်ဒီဘက်ကို sponge နဲ့လုပ်ပြီးသားပြီဆိုတော့အခုဒီဘက်ကိုဒီ brush လေးနဲ့ဖြည့်ပါမယ ကဲပြီးသားပြီဆိုတော့သူ့ကို Focula Cosmetic ရဲ့ဒီ two way ပေါ့နော်ဒီ powder type powder လေးနဲ့ press powder လို့ခေါ်ပါတယ်ဒီ number 02လေးပြီးတော့သူ့ကိုမျက်နှာပေါ်မှာဒီ contour လုပ်ထားတဲ့နေရာတွေမှာသူ့ဟိုလင်းပေးပါမယ်เก็บไปได้ ví สรอกตะคู่ဆိုလို့ရှိရင်ไอโบรว์ကိုตาပါမယ်ဒီတော့ရှင်ရင်ဟိုထိတ်နားလေးပေါ့เนาะဒီဟပ်ဘက်ကိုသူ့ကိုbrush လေးနဲ့တခြားလေးမြည်သွားအောင်ကဲဒီဘက်ချမ်းပြီးသွားပြီဒီဘက်ချမ်းပြီးသွားတာနဲ့ပြန်လာခဲ့မယ်เนาะပြီးသွားပြီဆိုတော့ eyeshadow ကိုလိမ့်မမေး eyeshadow ကိုဒီဘောเนาะ12 colors portable eyeshadow sunsetSunset palette ထဲကနေ sun ray လေးကိုလိမ့်ပါမယ်ဒီ sunset palette ထဲက frost ဆိုတာရှိတယ် sun ray ဆိုတာရှိတယ်ဒီ frost လေးကိုအရင်ဆုံးလိမ့်ပါမယ် frost ကကြတော့သူကအဖြူပေါ့နော်အဖြူလေးသူဒီeyeshadow လိမ့်တဲ့အခါမှာသူအောက်ခံအနေနဲ့ဒီအဖြူရောင်လေးကိုအရင်လိမ့်ပေးရပါတော့။ဖက်စလုံးလိမ့်ပေးမယ်။ပေးရနဲ့ဒီသူ့ဘေးမှာရှိတဲ့ descent ops ဒီ sun ray လေးကိုသူ့ပေါ်မှာပြန်လိမ့်ပါမယ်။ဆိုတော့ brush so the chris the မျက်လုံးရဲ့ chris နားလေးအထိကို eyeshadow sun ray လေးကိုဆွဲလိမ့်ပေးပါမယ်လိမ့်ပေးရနဲ့ဒါအရာပေါ်ပြီးအရာထွက်လာပြီဆိုတာနဲ့သူ့ကိုဒီဟိုပါတော့ဒီ sunset palette ထဲက horizon လေးကိုဒီတောက်နာ
လေးမှာလိပ်ပေးပါမယ်ပိုရီယားလေးအငြူတမားအငြူတမားပါပဲလိမ့်လိမ့်အငြူရောင်ရမ်းကြိုက်တယ်အငြူရောင်အငြူရောင်ကော်ဖီရောင်ချက်သွေးရောင်This all are my favorites. ကဲလိုချင်တဲ့အမောင်းလေးရသွားပြီဆိုတော့သူ့ပုံမှာသူ့ထက်အယောင်အရင်နဲ့ဟာဆိုလို့ရှိရင်ချိတ်ဖြစ်မလား brand ဖြစ်မလား brand brand လေးရွေးပြီးတော့ဒီတွတ်သူ့ရဲ့ဒီတောက်နာလေးပေါ်မှာထပ်ပြီးတော့လေးပေးပါမယ်ตู้เลยเว้ยปฐมสวยวาเล่นไปตะโลบ่เนาะคริสพอมาเว้ยเล่นไปบ่แม้พี่หิงจันเนี่ยหาโอเบลนดิ้งเอาลงไปมาแม้မျက်လုံးကို3 tone လိမ့်ပြီးသွားပြီဆိုတော့သူ့ကို blending out လုပ်ပေးမှာဆိုတော့သူ့ဆွမ်းနာရွေးထားတဲ့ဒီ sunray နဲ့ပဲသူ့ blending out လုပ်ပါမယ ဒီပုံမှာ shimmering ဖြစ်တဲ့အဖို့အဝါတော့ fall ရှိတယ် horizon or sorry baby ရှိတယ် shimmering ထဲမှာဆိုလို့ရှိရင် baby ရှိတယ် poison ရှိတယ် foil ရှိတယ် firework ဟောပြီးရင်ဟော hit ending တို့ရွတ်ချီလို့ရှိတယ်ယွန်းကဒီဟာဒီ make up လုပ်မှာကြတော့ဒီ foil နဲ့ light matte တင်လို့ဒီ foil လေးကိုယူပါမယ် foil လေးကိုခု concealer ပုံမှာမှတို့ကိုဟော brush လေးနဲ့ပုံမှန်တင်မယ်ပါနော်ဝေါ Look at that ပြီးရင်ဒီမှာမရည်ကြီးဆုံးကသူ့ကို blending တခြားလေးလုပ်ပေးတာ ਨੇ ဟိုပေါ့ဒီblending out လုပ်ပေးရတော်တော်လေးကိုရေးချိပါရယ်အရေးကြီးတဲ့အတွက် blending out လုပ်ခြင်းနဲ့တို့ကဟိုအပေါ်အယောင်ရအဲ့လိုမျိုးကိုမြည်တော့တာပေါ့နော်အယောင်က mix ဖြစ်ပြီးတော့အဲ့လိုပါဟိုမတိမတလေးshimmering ပေးသွားတာနဲ့ဆွမ်းနာဒီနောက်ဆုံးအာတောင်းနာလေးမှာလိမ့်ထားတဲ့ဒီအယောင် brunch လေးနဲ့ horizon လေးကို mix လုပ်ပြီးတော့ပြန်လေးပေးပါမယ်ကဲပေးသွားပြီဒါဆိုလို့ရှိရင်ဒီအောင်နာလေးကိုလည်းမျက်လုံးရဲ့ဒီမျက်လုံးတောင်းနာလေးကိုလည်းဆွမ်းနာယူထားတဲ့အယောင်လေးပဲယူမယ်ဒီကြတော့ဒီသူ့ရဲ့ဒီဟို second color ဖြစ်တဲ့ဒီ horizon color လေးကိုပြန်ပြီးတော့သူ့ပြန်ထပ်မယ်ပေါ့နော်ကြည့်တာဆိုလို့ရှိရင်သူ့ကိုအောက် shimmering နဲ့နည်းနည်းလေးထပ်ထည့်မယ်ကဲပြီးတော့ပြီဆိုတော့ eyeliner လေးဆွဲပါမယ်
ကဲခုဆိုလို့ရှိရင် eyeliner လေးဆွဲပြီးတော့ပြီဆိုတော့ဒီအမှာရှိရဲ့ဒီ volumizing mascara လေးနဲ့ mascara ကိုပေါက်ပေးပါမယ်ကဲကိုဆိုလို့ရှိရင် eye shadow shimmering ပါတဲ့ဟာလေးလင်းချက်ပြီးသွားပြီ။ပြီးရင် eyeliner လေးနဲ့ mascara လေးလည်းပြီးသွားပြီဆိုတော့လက်တာတက်ပြီးပြင်လိုက်ခဲ့ပါနော်။ကဲကိုဆိုလို့ရှိရင် eye shadow လေးလင်းပြီးသွားပြီ။ eyeliner နဲ့ mascara လေးလင်းပြီးသွားပြီဆိုတော့ဒီပစ်ချမ်းကိုဆွဲပေးရတယ်။လက်တာတို့တက်ပြီးပြင်လိုက်ခဲ့မယ်နော်။ကဲဒါဆိုလို့ရှိရင်မြင့်တာတို့လည်းပြီးတော့ပြီဆိုတော့အခုပန်းနီလေးနဲ့ highlighter လေးကိုလင်းပြပေးပါမယ်။highlighter လေးကကြတော့ဒီ highlighter stick ရဲ့ပေါ့နော် focular highlighter stick ရဲ့ number 2 golden color လေးကိုရွေးချယ်ပါတယ်။တော့ကြတော့ cream type stick ပုံစံလေးဆိုတော့သူ့ကိုဒီပါယိုးလေးမှာပေါ့နော်အမှန်လင်းပြပေးပါမယ်။brush နဲ့လည်းလင်းလို့ရတယ်လို့ဒီတိုင်းတင်ပြီးတော့လက်နဲ့လည်းပြလို့ဖြည့်ပြီးတော့ဟိုလင်းလို့လည်းရပါတယ်။ตาติโลเลเล้งไปได้ป่ะเนาะโหบรัชเนี่ยจ้ะรอตักไปแล้วหว่าไม่ผิดปูตะครีมไทท์เลยสรเอาไปปุ๊บเลย Excuse my fingers เนี่ยที่กาวทิ้งอะไรมาเนี่ยเนี่ยไปทางนี้มาเหรอที่กางเนี่ยอาตาเช็คก็တော့ the glow ไปတယ် glow ไปရယ်ဆိုတာလဲ the cream မဟုတ်ပါ cream မဟုတ်တော့ဒီမှာမျက်နှာပေါ်မှာတင်ထားတာလေမတိမတာလေးနဲ့ဟိုမျက်နှာကို hydration ပေးတယ်လို့မျိုး glow ဖြစ်စီရယ်လေအဲ့ဆိုကွာတော့တရားလေးအရင်သဘောကျတယ်ဒါလေးပဲဆက်သွားမယ်လို့ထင်တယ်ဒါလေးနဲ့ပဲ highlighter သုံးပါတော့မယ်ကဲနောက်ပြကြလို့ရှင်ရင်ဒီ foundation sorry နောက်ပြကြလို့ရှင်ရင် blush ဒါလေးလင်းမယ်ဒီ blush လေးကတော့သူက FA125 sorry 04 antelope canyon ပေါ့နော်အဲ့ color ဒီဘက်ကကျတော့ shimmering ပါတယ်ဒီဘက်ကကျတော့ဟို pink ပေါ့နော် pink လေးရောယူမယ် okay ဒါဆိုလို့ရှင်ရဲ့ဒီ focular ရဲ့ပါနီလေး B07 tipsy ဆိုရဲအားလေးလင်းပြပေးပါမယ်ชิเลมโหอะป้ายหยอดส่วนละป้ายหยอดป้ายหยอดยังไม่ตันบ่เนาะติดาบิแกนเอาซุงนิคันนี่เนี่ยวอเตอร์สเปรย์นี่ไปเจมมาတော့ရင်นิคันนี่ကจ้ะတော့ตัว Popular ရဲ့ Matte Lipstick က Number 04 France Beige color လေးပဲဖြစ်ပါရဲ့။နှာခမ်းလေးဆိုပေးရတယ်ပြန်လာခဲ့ပါမယ်နော်။ What's up guys? Okay, ပြီးတော့လို့ရှိရင်ခုက all done. ပြီးတော့ပြီဆိုတော့ဘာမှလည်းမကျန်တော့ဘူး။ Oh, ဒါလေးကျန်တယ်။ Setting spray လေးဖြန်းပေးရတယ်။အဝတ်စားလေးပြီးတော့ပြန်လာခဲ့ပေးမယ်နော်။ Are you ready for?哇嗯原来多久了哈哈哈哈 just kidding但是你翘点哦原来刚才我再来点点来看看